ကျွန်တော်ကတက်လို့သာလွတ်တော်ကိုယ်စားလှယ်ပါတယ်လွတ်တော်ကိုကျွန်တော်ကနီးပညာဆိုတဲ့ platform ကနေတက်ခွင့်ရအောင်ပြောချင်တာအခုကျေပါတဲ့လွတ်တော်ကတော့ zoom ဒီပြင်မိဘဖန်တီးနေခဲ့တာလေကိုယ်စလေလောင်းအုပ်ဒီကျွန်တော်ရွေးကောက်ပွဲကိုယ်စလေတက်ခါတယ်ကံမင်းမနေတာတက်ခါတယ်ဒီအချိန်လေးမှာတော့စိတ်ပိုင်းဆိုင်ရာအဖြစ်ပြောရင်တော့ကျွန်တော်အများကြီးအားယူရတယ်ကျွန်တော်တော့ဝမ်းနေရတယ်ကျွန်တော်ရဲဘော်တွေစုံသွားတဲ့အတွက်ကြောင့်စိတ်မကောင်းဖြစ်စရာတွေကျွန်တော်အတွက်ဆုံးရှုံးခဲ့ရတယ်အများပါတယ် ဒီနုဘကအချိန်တခုကိုပြောင်းလဲဖို့အတွက်မကြိုးစားသေးငါရှင်ရဲ့ဘက်ကလည်းဘယ်မှမပြောင်းလဲသေးဘူးဆိုတာပြောတာပါပြောင်းလဲဖို့အတွက်ကြိုးစားနေတဲ့ရုံးခံလှုပ်ရှားမှုတိုင်းမှာအောင်မြင်မှုရှိတယ်လို့ကျွန်တော်ကယုံကြည်တဲ့အတွက်ကြောင့်ကျွန်တော်ဒီတော်လိုင်းကိုအောင်အောင်လေးမှာ ဖက်ဒရယ် စနစ်ကိုသွားရမယ်ဆိုလို့ရှိရင်ကျွန်တော် diversity ပေါ့တကယ်ကိုစုံလင်ကွဲပြားတဲ့လူဖွဲ့တွေကိုလက်ခံနိုင်ဖို့လိုအပ်တယ်ဘာသာဝင်အသီးသီးဟာသူတို့ယုံကြည်ကိုးကွယ်ရာဘာသာကိုသူတို့လွတ်လွတ်လပ်လပ်နဲ့ကျင့်သုံးဆောင်ရွက်ခွင့်ရှိတဲ့လူဖွဲ့တွေမျိုးကျွန်တော်လိုချင်တယ်ခွဲခြားဆက်ဆံမှုရှိတဲ့နိုင်ငံတော်ကိုကျွန်တော်လိုချင်တယ်ကျွန်တော်တို့တိုင်ငယ်စိုးထိတ်နေရတဲ့နေရာတွေကိုကျွန်တော်တို့ကြော်လိုချင်တယ်အဲ့ဒါကျွန်တော်မြင်